မင်္ဂလာပါခင်ဗျာကြိုးဆိုပါရဲ့ပြန်လည်ပြီးတော့ကျွန်တော်တို့ unboxing video လေးနောက်တစ်ခုဖွင့်ကြည့်လိုက်ရအောင်ပါခင်ဗျာဒီကဘာဖနာဖြစ်မယ်လို့ထင်တယ်Wow. Adidas. Di ka channel pun chi to me unboxing video le phnak le ro Adidas ka ne channel thok de phnak tet ba Adizero Boston 10 Okay ကျွန်တော်တို့ recycle material နဲ့လုပ်ထားတာပါခင်ဗျ and plastic waste ကဘာကြီးကိုကဲတင်လိုက်ကြရအောင်โอ้ตัว Light Strike Pro နဲ့အောက်က Yo-Yo Light Strike နဲ့ sandwich လုပ်ထားပါတယ် energy တော့ဒီပါ carbon plate ကတော့ဒီခဏမှာပါပါတယ် continental rubber wow